အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါနာမည်ကြီး England အသင်းကတော့သူတို့တမိုင်းတစ်လျှောက်မှာ1966ကမ္ဘာဖလားပြိုင်ပွဲတစ်ကြိမ်ပဲ Champion ဖြစ်ပူတာ England ကကမ္ဘာဖလားတစ်ကြိမ်ပဲဖြတ်ပြီးတော့ Euro တမိုင်းမှာ Semi Final နဲ့ Center ရောက်ပူတယ်96တုံးက Semi Final နဲ့ရောက်ခဲ့ပြီးတော့အခုပြီးတဲ့ Euro ပြိုင်ပွဲမှာနိုင်ငံတွေအများကြီးပါတဲ့ Euro ပြိုင်ပွဲမှာ England က Final ပထမဆုံးချိန်တက်တယ်ဒါပေမဲ့ England အသင်းက Euro နဲ့ပတ်သက်လို့ရှိရင်လည်းမှတ်တမ်းကောင်းပါပါမရှိဘူးဒါပေမဲ့ Gareth Southgate အသင်းက Euro Qualifying မှာတပွဲပဲတည်ကြတယ်အဲ့ဒါက Ukraine ကိုဝေးကွန်မှာတစ်ဖက်တစ်ကိုယ်စီတည်ကြပြီးတော့မြောက် Macedonia ကိုခြေစပွဲအောင်ပြီးတဲ့အချိန်မှာတစ်ဖက်ကိုတစ်ကိုယ်စီတည်ကြတယ်ဒါပေမဲ့လက်ရှိမှာ England ကခြေစပွဲအောင်ထားတဲ့အသင်းဒီထဲမှာအတောင့်တင်းဆုံးအသင်းတွေကတသင်းပါတယ်သူတက်ပိုတောက်ပါဗျာပြင်သစ်တသင်းလောက်ပဲရှိတယ်ပြင်သစ်နဲ့ England ရဲ့ Spain ရဲ့ပြီးတော့မှပေါ်တူဂီရဲ့စပိန်တော့လူစီအလောက်တောင်အင်္ဂလန်နဲ့ပြင်သစ်ကအတောက်ဆုံးအတိကဆောက်ကီရဲ့ performance ဆောက်ကီရဲ့ယုံကြည်မှုနောက်တစ်ခုကဆောက်ကီရဲ့စွမ်းဆောင်ရည်နီးပြူဟာစွမ်းဆောင်ရည်တို့ကိုတိတ်သဘောမချလို့လူတော်များများကဆောက်ကီအသေးကိုအထင်မကြီးကြဘူးဒါပေမဲ့အင်္ဂလန်ကအခုလက်ရှိမှာခြေစပွဲကာလမှာလည်းအင်္ဂလန်ဟာဘာဖြစ်ဖြစ်သူ့ဟာသူတို့အလုပ်ဖြစ်တယ်လက်ရှိနေထားတဲ့အင်္ဂလန်အသင်းရဲ့လာခြေစပွဲကာလမှတ်တမ်းပါလေသူတို့အသင်းကအုပ်စုတွေမှာဆိုရင်ဗျာရမအဖြစ်6ပွဲနိုင်2ပွဲတည်22ဂိုးသွင်းပြီးတော့4ဂိုးပဲပေးရတယ်အဲ့4ဂိုးဆိုတာမြောက်မက်ဆီဒိုနီးယားကိုတကူအီတလီကိုအင်ကွေးဝေးကွေးနှစ်ကြော့နှစ်ကိုနဲ့ပြီးတော့ယူကရိန်းကိုတကူဆိုတော့ဒါဟာတော်တော်လေး solid ကောင်းတဲ့ performance ဖြစ်တယ်ဒါလက်ရှိအင်္ဂလန်အသင်းကိုကြည့်လို့ရှိရင်အင်္ဂလန်ဟာတော်တော်quality ကစားမတွေများတယ်ဗျာအင်္ဂလန်လေးစင်အသင်းမှာအခုကျွန်တော်တို့နေရာငိမ့်တဲ့ position က6 position ရှိတယ်ဒါလည်းလူတို့များများအလုပ်တည်ထားပြီးသားအင်္ဂလန်ကဂိုးသမားကဂျော်ဒန်ဘစ်ဖိုကတရားပေါက်နေရာရမယ် right back မှာ trend ရှိမယ် reach ရှိမယ် kai walker ရှိမယ်ဒါပေမဲ့ kai walker ကတော့ဒီပြရဲ့ first strike ဖြစ်တော့ကျွန်တော်ထင်တော့ walker က right back john stone နဲ့တစ်ဖက်က harry maguire ကတော့တရားပေါက်ပါမှာဒီပြကြိုက်တာဟုတ်သူ manchester united မှာရုတ်ကန်နေရာဒီတိုင်အောင် first strike ပြီးထားတော့အခုကစားကွင်းရတော့တရားပေါက်သူပါလိမ့်မယ်ဘယ်ပဲချမ်းသာလူတယောက်လောက်ပဲမသေးကြတာ။ဘာလို့လူရှော်ကကစားတာခြေစွမ်းကောင်းတယ်၊ကြက်ခိုင်မှုမပြည့်ရင်ထရီပီယာဖြစ်သွားနိုင်တယ်။ဆိုတော့အင်္ဂလန်ရဲ့ခံစစ်မှာအရင်အနေနဲ့ကြည့်လို့ရှိရင်သူတို့အတင်မှာမတ်ကူရီရှိတယ်၊ထမိုးရီရှိတယ်၊ကွန်ဆာရှိတယ်၊စန်တာဘက်ကဂျွန်စတုန်းနဲ့မကွာရကဘိန်းပေါ့လေ။ဆိုတော့အဲ့ဒါကလည်းအရင်လည်းပြဿနာရှိဘူး။ left back မှာထရီပီယာကစားလို့ရတယ်၊လူရှော်ကစားလို့ရတယ်။ပြီးရင်ချေဝဲရှိမယ်ပြန်လာခဲ့ရင် right back ကတော့ reach ချင်းရယ် try ရယ်ထရက်ကတော့ခုနောက်ပိုင်းမှာကွင်းလေကိုတက်ယူလိုက်တော့ reach chain နဲ့ kai walker ဖြစ်ဆိုတော့သူတို့ position တော်တော်လေးကောင်းတယ်ကိုသမားကတော့ aaron ramsey ရဲ့ပြီးတော့မှ sam joseph ဖြစ်တဲ့ကွင်းလေမှာတော့ england က kevin phillips အရှံဖြစ်ပြီးတော့ rice က first strike ဖြစ်မယ်ပြီးတော့မှ jew balling ဖြစ်မယ်အဲ့ဒီနေရာကတီးအချာကိုအရန်အနေနဲ့ corner gallagher တို့ kevin phillips တို့ cole palmer တို့ jordan henderson တို့ဒီစားမတွေပါနိုင်တယ်ဒါပေမဲ့ကျွန်တော်အမြင်တော့ထရန့်ကိုသူကကွင်းလယ်မှာယူလိုက်တဲ့အတွက်ကြောင့်တေချာပေါက်ထရန့်ကအဲကွင်းလယ်ပိုဇီရှင်မှာပါဖို့များပြီးတော့ထရန့်ရဲ့ rise ကပြီးတော့ပါဂျူပါလာဘာလို့ဆိုထရန့်အလက်ဇန္ဒာအာနိုရဲ့ vision နဲ့ long cross ဒီနေရာတိုင်းကိုပို့ပို့နိုင်တဲ့သူရဲ့ vision ကအင်္ဂလန်တို့ကအားကိုးရနိုင်တယ်အဲအတွက်ကြောင့်ဒီပြကအဲညာမှာ Jordan Henderson တို့ Kelvin Phillips တို့ corner gallagher တို့ကစားတာထက်ထရန့်ကိုပဲအသုံးပုံများဘာလို့ဆိုအင်္ဂလန်ကသူ့ထက်ပိုအားနေတဲ့အသင်းတွေနဲ့ပဲကမ်းမှာသူကအားကောင်းဆုံးအသင်းတွေကတည်းတိုက်စစ်မှာတော့ညာတောင်ပိုင်းကပခါယူဆာကာကခဏန်းညီနေအထောက်တိုက်စစ်မှုပြီးကိန်းကညီပြီးတော့ဘေဘယ်ချန်းကရက်ရှ်ဖို့ရဲ့ဖူဒန်ရဲ့ဂရီလစ်ရဲ့ရိုင်းမစာရဲ့၄ယောက်ထဲထပ်ယူရဒီညမှာဖူဒန်ကတော့ဆွေဆုံရတော့ဖူဒန်ပါလာနိုင်ပြီးတော့ရက်ရှ်ဖို့ကလည်းတိုက်စစ်တော့အားကိုးရနိုင်တဲ့အခြေအနေမျိုးရှိတော့ရက်ရှ်ဖို့လည်းပါပြီးတော့Grealish ကလည်းကျွန်တော်ထင်တော့ James Madison လို့ပါတော့နံပါတ်10 position လို့ Jay Ward-Prowse ကိုဒီပြရွှေးမှာပေါ့အဲ့ဘက်ကြောင့်ကျွန်တော်လည်း Grealish ကိုထပ်ခေါ်တယ်ဒါပေမဲ့ Ryan Sterling ပါဘူးမပါဘူးကတော့မသိချောင်းပေါ့လေဆိုတော့အခုလောလောဆယ်မှာ Levin Cowell လို့ပါအောင်လေချာရှိတဲ့ခိုးဝဲကိုဘယ်တော်မှထားကစားလို့လည်းရတယ်နောက်တစ်ခုကတော့အခုလက်ရှိအနေထားရအခြားကစားမတွေတည်းမှာအခု Mason Mount လို့ပါလို့က Man United နဲ့ဒုတိယရာသီဘက်မှာအကောင်းဆုံးကစားနိုင်မှာအင်္ဂလန်အတွက်ပြန်ပါနိုင်မှာလက်ရှိအနေထားကတော့ခတ်သွားပြီနောက်တစ်ချိန်တည်းမှာ AZ လို့ပါလို့လည်းသူမကြိုက်ဘာလို့မကြိုက်လဲဆိုတော့နံပါတ်10ဟုကိုဒီပြမကြိုက်တဲ့အတွက်F0 James Madison လို့လည်းမဖြစ်နိုင်ဘူး Ivan Toney ကတော့ Plan B နေနဲ့ပါကောင်းပါလာနိုင်တဲ့တိုက်စစ်ပိုင်းမှာ Oliver Kane နဲ့ Ivan Toney တစ်ယောက်တည်းကတယောက် Star နေနဲ့ဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ England အသင်းကိုကြည့်လိုက်ချက်မှာ Shit လေနောက်ကိုမှာ position တိုင်းမှာတော်တော်ကောင်းတယ်သူတက်ပိုကောင်းတာပြင်သစ်ပဲဗျာဆိုတော့လက်ရှိ England အသင်းက Euro Record Button ကိုလည်းကြည့်လိုက်သူတို့အသင်းကအခုလက်ရှိမှာ Euro Record မှာ1968ခုနှစ်အီတလီနိုင်ငံမှာကျင်းပတော့ကအင်္ဂလန်ကတတိယတစ်ချိန်ရတယ်။အဲတော့တော့အသင်းရေအတွက်ကဘလောက်မှမရှိတဲ့အတွက်ကြောင့်တတိယရတာ။ဒါပေမဲ့1996မှာအင်္ဂလန်က Semi Final တက်တယ်။အဲတော့က Semi Final အဆင့်ကိုတက်ပြီးတော့ပြီးခဲ့တဲ့ Euro မှာ Final တက်တယ်။ဆိုတော့
နောက်ပိုင်းယူရိုပေါ့လေ1996သူတို့စီးပီးတက်တဲ့ယူရို96ပြီးကလေးကယူရို2000မှာအုပ်စုစဉ်2004မှာ quarter ဒီ2008မှာ chase ဘွဲ့မအောင်ပဲနဲ့2012မှာ quarter 2016မှာရှုံးထွက်ပြီးခဲ့တဲ့ယူရိုမှာဒုတိယရတယ်ဆိုအင်္ဂလန်ရဲ့ယူရိုမှတ်တမ်းကတိတ်တော့မကောင်းဘူးဒါပေမဲ့လက်ရှိမှာအင်္ဂလန်ဟာပြီးခဲ့တဲ့ယူရိုကနေ2018ယူရိုပြီးတော့ကမ္ဘာဖလားနဲ့ဟိုလက်ရှိချိန်ကြီးမှာအင်္ဂလန်ဟာတော်တော်တောက်နေတဲ့အသေးအဖြစ်တော့ကျွန်တော်အမြင်တော့ဒီနေ့အင်္ဂလန်ကတခခုလုတ်ပြနိုင်မဲ့အခြေအနေမျိုးအခုဗျာတိုက်စစ်မှုကဟာရီကိန်းရှိတယ်ကမ္ဘာအကောင်းဆုံးတိုက်စစ်မှုတွေကတယောက်ဟာရီကိန်းရှိပြီးပခိုင်ယူဆာကာရှိမယ်ဒရယ်ဖူတမ်ပဲကစားကစား Jack Grealish ပဲစားစား Marcus Rashford ပဲကစားစားအဲ့မှာတိုက်စစ်ကတော်တော်ကောင်းပြီကိုယ်လည်းကလည်း Rice နဲ့ Jude Bellingham ကို Trent နဲ့တွဲမလား Henderson နဲ့တွဲမလားပွဲပေါ်ကိုတည်ပြီးတော့ဒီကိုယ်လည်းမဆိုးဘူးခန်းစစ်လည်းမဆိုးဘူးအင်္ဂလန်ခန်းစစ်ပိုင်းနဲ့နည်းနည်းပဲအားနေတယ်ဒါပေမဲ့အင်္ဂလန်ဟာဘာပဲဖြစ်ဖြစ်လက်ရှိနေထားရတော့ John Stones နဲ့ Harry Maguire အတွဲကလည်းလေဝင်းစင်အသင်းဆိုရင်သူတို့ကအမားနေကြတယ်လက်ရှိအင်္ဂလန်အသင်းအနေနဲ့အခု CD ရထားတဲ့တချို့သူတို့ကအခုဥဆောင်တဲ့ CD အုပ်စုတွေမှာပါတာပေါ့လေဆိုတော့အဲ့ CD ရထားတဲ့ပို့ဝမ်းထဲမှာ Germany ရဲ့ပြင်သစ်ရဲ့ Portugal ရဲ့ Spain ရဲ့ Belgium အင်္ဂလန်ရဲ့6တင်းပါတယ်ပို့တူတဲ့မှာဆိုရင် Denmark တို့ Hungary တို့ Austria တို့ Albania တို့လိုအသင်းတွေအဲ့လိုအသင်းတွေထဲမှာDenmark to Hungary ဆိုတော့နည်းနည်းလေးကြက်ပဲ Port 3ထဲမှာ Switzerland လို့အသင်းမျိုးကနည်းနည်းလေးကြက်တာ Switzerland ကအရင်တည်းကခက်ခဲခံရတယ်နောက် Port 3ထဲမှာဆို Netherlands လို့အသင်းမျိုးပါသေးတယ်ဆိုတော့ Netherlands လို့အသင်းမျိုးပါပြီးတော့ Port 3နဲ့ Port 4မှာ Croatia နဲ့ Italy ဖြစ်နိုင်တယ်ဆိုတော့တကယ်လို့ Croatia နဲ့ Italy က Port 4နဲ့ပါသွားပြီဆိုရင် Group တက်တယ်မှာလည်းတွေ့နိုင်တယ်ဒါပေမဲ့လက်ရှိနေထိုင်ရကျွန်တော်အတင်တော့ England ထက်ပိုကောင်းတဲ့အသင်းကပြင်သစ်သင်းတော့ပဲရှိတယ် Portugal ကကောင်းတာတော့မှန်တယ်ဒါပေမဲ့ England ပိုပြီးတော့ talented player ပိုများတယ်ကစားမရရဲ့ P form လည်းကောင်းနေတဲ့အချိန်ကျွန်တော်တို့တော့အင်္ဂလန်ကိုအဓိကတားဆီးနေမှာပြစ်တဲ့လောက်ပဲရှိပြီးတော့ Spain တို့ Portugal တို့ကတော့အင်္ဂလန်ထက်နည်းနည်းလေးတဆင့်နိုင်မယ်လို့ထင်တယ်။ရိုင်းမကွာရင်တော့မှနည်းနည်းလေးတော့ဖြစ်မယ်။ Gareth Southgate ရဲ့အင်္ဂလန်အသင်းဒီချိန်မှာ Champion ဖြစ်ဖို့လုံလောက်ပြီလား။နာမည်ကြီးအင်္ဂလန်အသင်းလူဆုံးတက်ဆုံးအရင်တော့ကဆိုရင် Golden Generation ဆိုအသက်ကြီးတဲ့ကစားမအခုက Young Generation နေရာဆုံးမှာ Talented Player တွေအများကြီးရှိတဲ့အတွက်ကြောင့်ဒီချိန်အင်္ဂလန် Champion ဖြစ်ဖို့အခွင့်အရေးသိလာပြီလား။အခြေကျလာပြီလို့ထင်တာဘယ်လိုမြင်ကြလဲ။ကိုမမဝင်ရောက်မှတ်ချက်ပေးကြပါ။အားလုံးကျေးဇူးတင်ပါတယ်။